အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ဆိုရင်တော့ကျွန်တော်တို့ English Premier League ရဲ့ကြာကျွန်တော်တို့ပွဲစဉ်31အနေနဲ့ကျွန်တော်တို့ Liverpool အသင်းနဲ့ Sheffield United အသင်းတို့ကကျွန်တော်တို့ Anfield ကိုမှကစားမယ်ပေါ့လေဒါကတော့ကျွန်တော်တို့ဂျားရဲ့ပွဲပေါ့ဒါကကျွန်တော်တို့ဂျာဇာဘရီနီမနက်တနာရီတောက်ကြာနီမနက်တနာရီပေါ့ဂျာဇာဘရီနီမနက်ပေါ့နော်ညတနာရီမှာကျွန်တော်တို့ပြန်ကြမယ်ပေါ့အဲ့တော့ဒါကျွန်တော်တို့ရဲ့ English Premier League ပြိုင်ပွဲတွေရဲ့ဒါအဆုံးသက်ပိုင်းကိုရောက်လာပြီပေါ့လေအသင်းတွေကတသင်းနဲ့တသင်း top 3အသင်းတွေအရမ်းအမှတ်တွေကမတည်မငြိမ်နဲ့ကြွားချမ်းမှုအရင်ချင်းမြောင်းတယ်လို့ကျွန်တော်တို့ပြန်ဆိုင်ရတဲ့ပွဲတွေကလည်းပွဲနဲ့ပွဲတိုင်းကနိုင်ပွဲရရှိဖို့မဖြစ်မနေလိုအပ်နေတဲ့ပွဲတွေဖြစ်လာပြီပေါ့လေအဲ့တော့မနေ့ကတော့အားလုံးသိကြတဲ့အတိုင်းပဲကျွန်တော်တို့ Arsenal အသင်းနဲ့ Manchester City အသင်းကတော့သူတို့အသင်းတွေရဲ့ဟိုနိုင်ပွဲကိုယ်စီကိုရရှိပိုင်ဆိုင်သွားကြတယ်ပေါ့လေအဲ့တော့သူတို့3 match ရပြီးတော့ဒါသူတို့ကတော့ job done ဖြစ်သွားပြီပေါ့လေအဲ့တော့ဟိုအဲ့နှစ်သင်းရဲ့ပွဲတွေကိုကျွန်တော်အတူတူလေး review လေးပြန်လုပ်ရမယ်ဆိုရင်တော့ Arsenal ကတော့နိုင်မဲ့3 match ရတယ်ဆိုပေမဲ့လည်းEmirates Stadium ကြီးမှာ Luton Town လို့ပေါ်တယ်မှာအသင်းကိုဒီတဲ့ပို့ပြီးတော့ပြည့်ပြည့်စုံစုံနဲ့အနိုင်ရသင်ခဲ့တယ်လို့တော့ကျွန်တော်ဂျာပရိသတ်တယောက်အနေနဲ့ခံစားရတာပေါ့လေ Manchester City အသင်းကတော့ Aston Villa လို့အသင်းမျိုးကိုကျွန်တော် Etihad Stadium မှာပြည့်ပြည့်စုံစုံနဲ့4-1ဆိုရလနဲ့နိုင်သွားတော့သူတို့ရဲ့ဟိုနိုင်ပွဲကပို့ပြီးတော့ perfect ဖြစ်သွားတာပေါ့လေဘာလို့အဲ့လိုပြောရလဲဆိုတော့ကျွန်တော်တို့ဒါ top 3အသင်း3သင်းထဲမှာ Liverpool ရဲ့ Arsenal ရဲ့ Manchester City ရဲ့ဒီ3သင်းထဲမှာကျွန်တော်တို့နောက်ဆုံးလက်ကျန်ပွဲစဉ်တွေထဲမှာကျွန်တော်တို့အတွက်ခက်ခဲမယ်လို့သတ်မှတ်3သင်းလုံးအတွက်ပေါ့နော်ခက်ခဲမယ်လို့သတ်မှတ်ထားတဲ့ကန်ဟိုအမှတ်ပြည့်ရဖို့ဘယ်လိုကောင်းမလဲအာမမခံနိုင်တဲ့အသင်းကြီး2သင်းနဲ့တွေ့ဖို့ရှိတာ3သင်းလုံးတွေ့ဖို့ရှိတာပေါ့အဲ့2သင်းကဘာလဲဆိုတော့ Aston Villa နဲ့ Tottenham Hotspur ပဲအဲ့တော့အဲ့ဒီမှာမနေ့က Manchester City ကအဲ့2သင်းတွေက Tottenham Aston Villa Aston Villa ကိုကျွန်တော်တို့ဒါပြည့်ပြည့်စုံစုံနဲ့4-1နဲ့နိုင်ပါတယ်အဲ့တော့သူကတထောင်ကျော်ပြီးသွားပြီကျွန်တော်တို့ Arsenal နဲ့ Liverpool ကတော့ Aston Villa နဲ့ Tottenham Hotspur ဆိုတဲ့ဒါစီအသင်းအသင်းကိုကျွန်တော်ကကြိုအောင်ပါအဲ့2သင်းနဲ့တွေ့တဲ့ပုံမှာကျွန်တော်တို့အမှတ်အပြည့်ရလိမ့်မယ်လို့ဟိုတတိချာကြီး100%ယုံကြည်ထားလို့မရတဲ့အသင်းအသင်းဖြစ်နေတာ။အဲ့တော့အဲ့ဒါကြောင့်လည်း Manchester City ကဟိုတော့စိတ်အေးသွားတဲ့သဘောတော့သူရှိတာပေါ့လေ။နောက်တစ်ခုကဘာရှိလဲဆိုတော့ဟို go different ပေါ့။အဲ့ဒါကကျွန်တော်စိုးရိမ်ရကျွန်တော်လည်းခံစားမိလို့ကျွန်တော်ခဏခဏပြောတဲ့ကိစ္စပါ go different go different go different ဘာလို့လဲဆိုတော့ကျွန်တော်တို့တွေကအခုဆိုအမှတ်တွေကတပွဲစာဆိုတဲ့အလှည့်ပြောင်းလေးပဲကြွာတာကြာတပွဲရှုံးသွားတာနဲ့အပေါ်နဲ့အောက်ကဇယားကဒီလိုရောက်မယ်လန်လိုက်လို့ဖြစ်သွားတာ top 3 ranking ကနေအဲ့တော့ Arsenal ကတော့အစိုးရအဲ့ဒီကိစ္စကိုသူပြင်ဆင်ထားတယ်သူရ Arsenal နဲ့ Manchester City ပေါ့လေဒီကတော့ Arsenal ကပိုများတာပေါ့ပြင်ဆင်ထားဆိုတော့ပွဲတိုင်းပွဲတိုင်းကိုဥမာအော်90ရာပဲကွာမိနစ်80လဲကျော်သွားပါပြီငါတို့ကစားသမားတွေအပြင်မမခံတော့ဘူးဘောလုံးကိုခြေောက်ထဲမှာကင်ထားပြီးတော့အတက်ကင်လည်းမလုပ်တော့ဘူးငါတို့ကစားသမားတွေခံရရမှလဲဆိုတယ် energy လဲခြွေထားတဲ့အနေနဲ့ဆိုရယ်စိတ်နဲ့တော့မှမကစားဘူးဒိုင်လူကြီးပွဲသင်းခေတ်ကမမှုတ်ခင်အထိရအောင်ဂိုးသွင်းမယ်ဆိုတဲ့ပုံစံနဲ့ကိုကစားတာ Arsenal က Manchester City ရောပေါ့အဲ့ဒါတွေကိုကျွန်တော်ကသဘောကျပြန်ပဲအသင်းဘာဖြစ်လို့လဲဆိုတော့သူတို့ဟိုအဲ့လိုကစားတာကိုကျွန်တော်ဘာလို့ကြိုက်လဲဆိုတော့သူတို့တွက်ထားတာမှန်တယ်လေကျွန်တော်တို့ဒါအသင်းတသင်းနဲ့တသင်းอ่ะအမှတ်တွေတက်ဖြစ်လာလို့ရှိရင် go different ကိုကြည့်ကြပါဦး go different တာတဲ့အသင်းอ่ะဒါနောက်တစ်ခြားတောင်းပါအဲ့တော့ဒီဟာကိုသူတို့ကြိုတွေးတဲ့အတွက်ကြောင့်ဒီလိုစားတာဆိုတာကျွန်တော်ယုံကြည်တော့အဲ့လိုမျိုးကိုလည်းကို့အသင်းကိုစားစေချင်ကျွန်တော်တို့အသင်းอ่ะတစ်ခါလေးကြာရင်ဘာဖြစ်မှန်းမသိဘူးကြာတစ်ခါလေးကြာတကယ်ကိုအားမလို့အားမရစိတ်ထဲမှာအဲ့လိုလေမကြည့်တကယ်အများအားဖြစ်ရတယ်တစ်ခါလေးပထမပိုင်းမှာနေတကူသွင်းထားပြီးပြီပထမပိုင်းတော့မိနစ်90ကန်တဲ့ပွဲမှာပထမပိုင်းမှာတကူသွင်းထားပြီးခဲ့ရင်အနည်းဆုံးမိနစ်60 90ကိုယ့်လက်ထဲမှာရှိနေတာကြီးအချိန်မျိုးဂိုးအဖြစ်နဲ့ကောင်းကောင်းအသုံးချပါနဲ့ဘောလုံးကိုကိုင်နေရှေ့ပြီးတယ်အလဲပြီးတယ်ဘေးတစောင်းပြီးတယ်နောက်ပြန်ပြီးတယ်ဂိုးသမားပြီးတယ်ဂိုးသမားကနေနောက်ပြီးတယ်နောက်ကနေအလဲပြီးတယ်အလဲကနေပြီးတော့ဝင်းကိုထုတ်တယ်ဝင်းကနေအလဲကိုပြန်ပြီးတယ်အလဲကနေနောက်ပြန်ပြီးဘာလုံးနေမှန်းကိုမသိတာဘာဖြစ်လို့လဲကျွန်တော်ဆိုလို့ရှိတာဂိုးကိုရအောင်တွင်မှာဘောလုံးကအမှတ်ပြီးပြန်ပွဲဖြစ်ပြီမဲ့လဲဟို go different ကလည်းဒီပွဲတွေရဲ့ပွဲတွေရဲ့အချက်လက်တွေမှာအရေးကြီးတဲ့ခန္ဓာပါနေတာပဲလीဒ
ါလည်းသူတို့သိပြီးတော့ဘာလို့အဲ့လိုကစားရလဲပေါ့တပွဲတလီချာအဲ့လိုမျိုးဟိုအားမလို့အားမြဖြစ်အောင်ကစားတယ်ဗျဟိုအဲ့ဒါကိုကျွန်တော်မကြိုက်တာအာဆင်နဲ့မန်ချက်စတီးကအဲ့လိုမကစားဘူးအဲ့တော့ကျွန်တော်ဆိုလိုချင်တာကကျွန်တော်လီဗာပူးအသင်းနဲ့အာဆင်နယ်အသင်းရဲ့ကြားထဲမှာ goal difference ကတော်တော်စီ8 goal ထိရှိတာအဲ့တော့ဒီအာဆင်နယ်နဲ့ပဲအမှတ်တူတယ်ပဲထားတိုက်တဲ့ race မှာအာဆင်နယ်ကတောင်းပါပြီ goal difference ညကျွန်တော်တို့အဲ့ဒါရှေ့ပိုင်းမှာလည်းဖြစ်ခဲ့တယ်အာဆင်နယ်နဲ့မန်ချက်စတီး draw မကြခင်အချိန်မှာအာဆင်နယ်က ranking 1မှာဘာဖြစ်လို့လဲကျွန်တော်တို့လည်းအမှတ်တူတယ် goal difference ကွာမျိုး ranking 1ရောက်သွားတာဒါကိုလည်းသိနေတာပဲဗျာကိုယ်ဒီတွင်းမှာမှာပေါ့ကျွန်တော်ဆိုလိုချင်တာဘာလို့ကိုသူများချက်ောက်ထဲမှာဘောလုံးကိုလိုက်လူမရလို့အချိန်နေကုန်သွားတာအချိန်နေ wasting ဖြစ်သွားတာကျွန်တော်နားလည်ပြီးလို့ရတယ်ကိုချီတော့ထဲမှာဘောလုံးရှိနေရဲ့သားနဲ့အချိန်နေကိုကိုကိုယ်တိုင်စွဲသလိုဖြစ်နေတာတော့ကိုနားလည်ပြီးလို့မရအောင်အဲ့ဒါတော့ဒါအမှန်တရားပဲဒါကကျွန်တော်တို့အတတ်ကြီးပြီးတော့အသင်း fan တွေအနေနဲ့တော့နားလည်ပြီးလို့မရအောင်ဘာကစားကွက်လို့မှလည်း reason လာမပြီးနဲ့အဲ့အကစားကွက်လည်းမကြိုက်ဘူးဗျာဒါကစားကွက်တစ်ခု viewer တစ်ခုဆိုလည်းအဲ့ viewer နဲ့အဲ့ကစားကွက်ကိုကျွန်တော်မကြိုက်ဘူးအပူပဲလေကျွန်တော်ပြောတာ။အဲ့တော့မနီးယားဆိုလဲမန်ချက်စတာစီးတီးက၄ဂိုးတကူးဆိုရဲပြပြသားသားနဲ့ဒါအက်စတန်ဗီလာနိုင်သွားတယ်။အဲ့တော့ तू ကလည်း तू နဲ့ကျွန်တော်တို့ရဲ့ဂျာယန်မှာလည်း goal difference ကြီးတယ်။အဲ့ goal difference တွေကို तू ကအနောက်ကနေရအောင်လိုက်ကျင်းနေပြီ။အဲ့တော့ကျွန်တော်တို့ကလည်းအာဆင်နဲ့ကျွန်တော်တို့ဂျာတဲ့ goal difference ကိုရအောင်ပြန်လိုက်ကျင်းရမယ်။ဘာဖြစ်လို့လဲဆိုတော့ကိုယ့်အသင်းကိုဆက်ဆက်ရတာတည်နေတယ်ဗျ။အမှတ်တွေလုံးဝတိုက်ချစ်လို့တူပါရင်တော့ငါတို့လည်းကိုယ့် goal difference ကြီးမှာငါတို့တာတယ်ဆိုတော့အနေထားမျိုးကျွန်တော်ကရောက်ဆွေးချင်တယ်အဲ့တော့အဲ့ဒါလေးတစ်ခုပဲပြရမှာပါနောက်ပြီးတော့ကျွန်တော်တို့ဒီလိုပွဲပြင်းမှာပို့ပြီးတော့အရေးကြီးတယ်ဆိုတာကျွန်တော်ကြံမယ်ဆရာ Sheffield United bottom အောက်ဆုံးမှာနေနေတဲ့အသင်းကျွန်တော် Liverpool ကို MV မှာအရင်ကအရင်ကောင်းပြီးတော့ဟိုဘယ်လိုခေါ်မလဲ impossible ကိစ္စကြီးတစ်ခုကဖြစ်သွားတယ်ပဲထားအောင်ပြ Liverpool ကို Sheffield United ကနိုင်သွားခဲ့တယ်ပဲထားအောင်အဲ့သုံးမှတ်နဲ့သူ bottom level ကနေပြီးတော့တန်းစင်းစုံဇေယားကနေပြီးဒီအပေါ်တက်လာအောင်မှာလည်းမဟုတ်ဘူးကျွန်တော်ဆိုလိုချင်တာအဲ့လိုအသင်ပရက်ရှာအဲ့လိုမရှိဘဲနဲ့စိတ်ကိုပေါ့ဗျာငါတို့ကတော့ပထမတန်းကိုဆင်းရမှာပါဆိုရဲစိတ်ကိုဟို 70% 80% လောက်စိတ်ထဲမှာရိုက်သွင်းပြီးသားအသင်တစ်သင်းနဲ့ရင်ဆိုင်ရမယ်အနေထားမှာအန်ဖီမှာကဲအမ်းမဲ့အနေထားမှာဘူးမသွင်းနိုင်ရင်တော့ကျွန်တော်အသင်တော်တော်ကြီးကိုအသုံးမချဘူးတော်တော်ကြီးကိုညံ့လို့လို့ပဲကျွန်တော်တမန်အဲ့တော့ဒီလိုအသင်နဲ့ကန်တဲ့အချိန်မှာကျွန်တော်တို့တိုက်စစ်မှုတွေခိုးဖို့မပြောက်ဘူးပြာရမခက်ကိုလိုပါတယ်အဲ့လိုမျိုးဆရာကြီးအထာနဲ့ဘောလုံးနေရှိပြီးလဲနောက်ပြီးလဲအလဲပြေးလိုက်တယ်အဲ့လိုမျိုးဟိုကြောင်းဝကြွက်ကိုစော့တလူလူဆရာလူလူဘာလူလူလုံနေတဲ့ကစားကွက်ဒီဗျူဟာဒီနီးစနစ်တွေနဲ့အတုံးဟိုအတုံးပြူမလာဘူးလဲမျောလင့်ပါတယ်ဒါပါပဲကျွန်တော်အသင်ကိုကျွန်တော်အရန်ဟိုဟိုဟိုချစ်ပါတယ်ဒါမဲ့အဲ့လိုတစ်ခါလေးလှုပ်လို့ရှိရင်အရန်လည်းမုန်းပါဘာဒီလှုပ်နေမှာမသိပါဘူးအဲ့တော့ကျွန်တော်ဆိုလိုချင်တာကဒီပွဲမှာအ ਨੇ ဆုံးကျွန်တော်တို့၃ခုနဲ့အထက်ကိုနိုင်ရနိုင်ဖို့မျောလင့်ပါတယ်နိုင်လဲနိုင်စေချင်ပါတယ်သုံးခုဆိုတာကျွန်တော် 3-1 ကိုပြောတာပေါ့3-0 4-1 ကိုပြောတာဖြစ်ပါတယ်အနည်းဆုံးပေါ့ဒါ base ပေါ့ဒီတဲ့အပူကိုပဲကျွန်တော်ပြောလဲဘာလို့လဲဆိုတော့ 8-9 ဆိုတဲ့ goal difference ကိုကျွန်တော်ရအောင်ကျင်းနေတာဒီလိုအသင်းနဲ့အချိန်မှာမှအဲ goal difference ကိုရအောင်မကျင်းထားခဲ့ဘူးဆိုရင်နောက်ပွဲတွေနောက်ပွဲတွေမှာကျွန်တော်မကျင်းသေးဘူးအများကြီးကျင်းနိုင်ဖို့မကျင်းသေးဘူးအဲ့ဒါလေးရှိပါတယ်နော် Manchester City ကလည်းကျွန်တော်ခုနပြောခဲ့တယ်Aston Villa လို့အသင်းမျိုး၄ခုတခုနဲ့၃ခုပြည့်နဲ့နိုင်ထားပြီးတော့သူက goal difference လိုက်ကျင်းနေပြီဖြစ်ပါတယ်။ညတော့ကျွန်တော်တို့ရှေ့ကိုကြိုတွေးလို့ရှိရင်နည်းနည်းလေးကိုအသင်းရဲ့ title race မှာစိုးရိမ်စရာလေးရှိနေပါတယ်။အဲဒါကြောင့်ကျွန်တော် goal difference ကိုများများဖြစ်စေချင်တာ။အဲတော့ကျွန်တော်အသင်းလည်းအဲ့လိုမျိုးပေါက်ကြရ view ပါလေနဲ့ထွက်မလာဘူးလေမျောလင့်ပါလေတိုက်စစ်မှုလေခိုးပေါက်မပြတ်ဘူးမျောလင့်တယ်လို့မျိုးဆရာကြီးအထာကြီးနဲ့ကစားတဲ့ဘောလုံးကိုလျှောက်ဟိုချောက်တဲ့ကင်ပြီးတော့ဟိုခွေယူကစားတဲ့ကစားကွက်မျိုးနဲ့လေနီးပြူအောင်မျိုးမချမှတ်လာဘူးလေမျောလင့်ပါတယ်အဲ့တော့ကျွန်တော်ကတော့ဂိုးများများတွင်းစီပါတယ် Sheffield United ကိုကျွန်တော် respect မရှိလို့ပြောတာမဟုတ်ပါဘူး Sheffield United ကသူ့အနေနဲ့သူတန်းစင်းဖို့ကိုကျွန်တော်ခုနပြောသူ90ရာခိုင်နှုန်း80ရာခိုင်နှုန်းတော့ပြင်ဆင်ပြီးသားအသင်းဖြစ်နေပါတယ်အဲ့လိုဟိုပေါ်ဘယ်လိုခေါ်မလဲရုန်းကန်မှုစိတ်တဲ့ရုန်းကန်မှုအင်အားလဲမပြင်းထန်တော့တဲ့အသင်းတစ်သင်းနဲ့ရင်ဆိုင်ရမယ့်အနေအထားမှာကျွန်တော်တို့ဂိုးအန်ဖီလို့ကိုင်းရင်မှာဂိုးရအောင်ဂိုးအများကြီးပြအောင်မတွင်းနိုင်ခဲ့ဘူးဆိုတော့ဒါတိုက်တဲ့ race မှာကျွန်တော်တို့မပြောကောင်းမဆိုကောင်းလွဲချော်သွားလို့ကျန်တဲ့နှစ်သင်းတည်းကတစ်သင်းရသွားလေကျွန်တော်တို့သိပွားနေကြတော့မရှိပါဘူးဒါကိုယ်မနဲ့ကိုယ်လိုပဲတတ်မှတ်လို့တတ်မှတ်ရပါမယ်အဲတော့ကျွန်တော်တို့ Liverpool fan တွေကျွန်တော်တို့ဘောလုံးချစ်တဲ့ပရိသတ်တွေရောဒီပွဲမှာ Liverpool က Sheffield United ကိုဘယ်လောက်ဘယ်နှကိုးအသားနဲ့နိုင်မယ်လို့မျှော်လင့်ပါလေခင်ဗျာခံမှန်းပါလေခင်ဗျာ comment box မှာဝင်ရောက်ရေးသားပြေဆိုပေးလို့ရပါမယ်ခင်ဗျာကျွန်တော်တို့ည
ရကြလို့ရှိရင်ကိုကမန်ထားတဲ့ကိုကိုစကောကိုရီစော့တင်နဲ့ထက်တူကြမကြပွဲမှာတူတူချင်းခုန်ပြီးတော့ကြည့်ကြအောင်ပါအားလုံးကျေးဇူးများတင်ပါတယ် You will never walk alone